ကဘာအားကစားစခုံဘော်ကဟာတာဖြစ်ရမြာဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးသွားမှာကတော့ကဘာအားကစားစခုံဘော်ကရည်စရာဖြစ်လေးတွေနဲ့အလွဲလေးတွေကြောင်းပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဘာမှစမ်းပြကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒါကတော့ဘရာဇီးအသင်းကြီးပြကအသင်းအနိုင်ကိုသွင်းသွားချိန်မှာပျော်လွန်ပြီးဘေးနားကရေဘူးကိုကောက်ကန်ထလိုက်ပါတယ်သူကန်ထုတ်လိုက်တာကကိစ္စမရှိပေမဲ့လည်းကန်ဆိုးသူကတော့ရဲရရှိပဲဖြစ်ပြီးသူကန်ထုတ်လိုက်တဲ့ရေဘူးကရဲရရှိရဲ့ခေါင်းတဲတဲ့ကိုသွားရောက်ထိမှန်ခဲ့တာပါဒါကတော့ဘလုံးလောကမှာကျွန်တော်မြင်မှုနေကြရပါပဲ။ထီကတန်အကြီးကျယ်ရသူမျိုးဟန်ဆောင်ပြီးဒိုင်လူကြီးကဖမ်းမလို့တော့တဲ့အခါမှာပဲအဆက်ပြေကိုချရောက်ကိုသုံးပြပြန်ထလာတဲ့ကစားမတူပါ။ဒီကစားမကတော့သင်းမောင်ဂိုးသွင်းချိန်မှာဂိုးတွေကပြန်ထွက်လာတဲ့ဘောလုံးကိုဂိုးတွေပြန်သွင်းထည့်ပြီးအောင်ပွဲခံခဲ့ပါလိမ့်။ဒါမှလည်းသူကန်လိုက်တဲ့ဘောလုံးကဂိုးတိုင်နဲ့ထိပြီးသူ့မျက်နှာကိုပြန်ကန်ထွက်လာခဲ့တာပါ။အတော်လေးကိုအီစိတ်သွားမယ်ဆိုတာသူ့မျက်နှာကိုကြည့်ရင်သိနိုင်ပါလိမ့်။ဒါကတော့ပြေးပြိုင်ပွဲမှာဘသူမှမထင်မှားထားတဲ့ပန်းဝင်တဲ့ပုံလေးပါ။ချော်လဲပြီးတော့ပန်းဝင်မယ်လို့ဘသူမှတွေးမထားမှာတော့မှန်ပါပဲ။ဒါကတော့အမေရိကန်ဘောလုံးသင်းရဲ့အတန်ဖန်းသမားရဲ့ကန်ဆိုးမှုကြီးပါပဲ။အတန်ဖန်းမှုအတွက်ချိန်မီနီယာကိုပြေးလွှားလာနိုင်ခဲ့ပေမဲ့လည်းလန်ကူလက်မာရင်ကစားမရည်နဲ့တိုက်မိပြီးဒလိန်ကောက်ကွေးလဲကျသွားပါလိမ့်။ဒါကတော့ဘတ်စကတ်ဘောပွဲမှာကစားမတယောက်ရဲ့ပွဲကျင်နာသူကိုဝင်တိုက်တဲ့ပုံလေးပါ။သူတို့သင်းကိုကောင်းကောင်းမကျင်နာပေးလို့လက်စားချလိုက်တဲ့ပုံစံပါပဲ။ဒါကတော့လေးမကစားမတူရဲ့အိုင်းလား။ဒါမှမဟုတ်သုံးတဲ့ပစ္စည်းတွေကပဲရေသွေးညံ့လို့လာတော့မသိပါဘူး။ဒိုင်လူကြီးတွေကတော့တော်လေးကိုထင်ကြီးသွားမှာမှန်ပါပဲ။လက်ကိုကလေးကဒဏ်ရာကစားနေရပါလိမ့်ဆိုမှဖေးမမကူပဲကားလေးနဲ့ဝင်တိုက်တယ်ဆိုတော့သူတို့နှစ်ဦးကရန်ညှိုးရှိပုံပါပဲ။အမေရိကန်ဘောလုံးကစားမကတော့နိုင်ပွဲကိုအောင်ပွဲခံပြီးအဝေးကိုကြည့်ပြီးတော့လက်ထဲကဘောလုံးကိုလွှတ်ပစ်လိုက်ပါလိမ့်။သူလွှတ်ပစ်လိုက်တဲ့ဘက်ကလူတစ်ယောက်နဲ့ကင်မရာမန်တစ်ယောက်ရှိနေကိုသတိထားမိတဲ့ပုံမရပါဘူး။ဒါကတော့ UFC ပွဲကြီးပရိသတ်တွေကကစားမတွေစောင်းလာတဲ့အုပ်ထုပ်တွေကိုခိုးနေတဲ့ပုံလေးပဲဖြစ်ပါလိမ့်။ eBay မှာပြန်ရောင်းရင်တော့တော်လေးကိုပတ်ဆိုင်ရမှာတေးချပါပဲ။ဘောလုံးသမားတွေကနည်းနည်းလေးထိမိရင်တော့ဒဏ်ရာရချင်အောင်စောင်းကြတာတဘာဝပါပဲ။ဒါပေမဲ့ဒန်လူကြီးကလက်လေးနဲ့တတားလေးရိုက်တာတော့ဒီလိုမျိုးလဲကြဟန်ဆောင်နေဆိုတော့သူအနီကမဟုတ်ရင်တော့ဝါကက်လောက်တော့ထိမှာတေးချပါပဲ။ဒီဘောကောက်လေးကတော့တော်လေးကိုလုံးနေတဲ့ပုံပါ။ဘောလုံးကောက်ပြီးတော့အလင်းမြန်နေရာကိုပြန်ပြေးသွားမှချော်လဲပြီးနန်ကိုတိုက်မိခဲ့ပေမဲ့လည်းဘာမှမဖြစ်သလိုမျိုးပြန်လဲဟန်ဆောင်ပြီးတော့ခတ်တီတီပဲနေခဲ့ပါလိမ့်။အားကစားစွာတန်းအချင်းချင်းကစားရတယ်ဆိုမြဲလဲဒီဆိုင်ကင်သမားကတော့တော်လေးကိုအကျင့်မကောင်းတဲ့လူပါပဲ။အခုလည်းပြိုင်ဘက်ကစားမတွေကို6ရောက်နဲ့ကန်တာလက်နဲ့ရိုက်တာတွေလုပ်ပြီးအကျင့်ရုပ်တာတွေတော်လေးကိုလွန်ပါလိမ့်။ဒီလူကတော့ပန်းဝင်ကန်ဒီမှာခေါင်းသုံးတာကြောင့်ပထမဆုပ်ကိုရရှိသွားပါပြီ။ပြိုင်ကောင်းမောင်သမားကတော့ဒီပြိုင်ဘက်မှာရှုံးသွားမှတေချာတော့ရှိပေမဲ့ဒီလိုမျိုး360ဒီဂရီကို4ဘက်လောက်လှည့်ပြနေရကြောင့်နာမည်ပိုကြီးသွားတော့မှာမှန်ပါပဲ။အတော်လေးကိုအကြနာမည်ဖြစ်မျိုးပါပဲ။အပေါက်ကနေအကွက်တွေပြပြီးတော့ဒိုင်မင်ထိုးဆင်းလာပေမဲ့အစင်းမှာကြောကုန်းနဲ့ကြတော့အမှတ်ရော့ခံမှာတေးချပါပြီ။မာရသွန်ပြိုင်ပွဲတစ်ချက်လုံးမှာအထင်ကမရှိပဲပြေးနိုင်ခဲ့ပေမဲ့ဘန်းဝင်ချိန်မှာတော့အချိန်မထိနိုင်ပဲချော်လဲသွားတဲ့ကစားမပါ။ဒီဘောကောက်လေးကတော့တော်လေးကိုအလုံးကျိုးစားတဲ့ဘောကောက်လေးပါပဲ။အခုလဲစီးတဲ့ကမထွက်သွားတဲ့ဘောလုံးကိုစီးတဲ့ဒီဝင်ဖမ်းရင်ကစားမနဲ့တိုက်မိတာပါ။ဒဏ်ရာတစ်စုံတစ်ရာမရရှိသွားဘူးလို့လည်းသိရပါပဲ။ဘောလုံးပွဲမှာအချင်းရုပ်ပြီးတော့လူချတာရှိမယ်လေ။ဒီလိုမျိုးပေါ်တိန်လူချရင်တော့အနီးကပ်ထိမှာတေးချပါပဲ။ဟော်ကီပရိသတ်တွေကကစားမတယောက်ရဲ့ပြေးပေးလိုက်တဲ့ဟော်ကီကိုဝိုင်းလူနေကြတာပါ။ကန်ဆိုးသူမောင်ရှင်ကတော့ဟော်ကီဒုတ်လူနေနဲ့သူ့လည်းပင်သူညက်သလိုဖြစ်နေရကိုသတိမထားမိပဲဟော်ကီဒုတ်ကိုပဲအသေးအံအောင်ဆိုင်နေပါလိမ့်ဘောလုံးသမားတွေအတွက်ဂိုးသွင်းပြီးတော့အောင်ပွဲခံတဲ့ post တွေဘယ်လိုကြံရလဲဆိုတာဒီဗီဒီယိုလေးကိုသာကြည့်လိုက်ပါအခုဆိုရင်လည်းအုတ်လိုက်ကြီးအောင်ပွဲခံဖို့ကိုလေ့ကျင့်နေကြပါလိမ့်ဒီလိုကတော့တစ်ဖက်သင်းသားတွေကိုစိတ်တိုးပြီးဘောလုံးကိုကြမ်းမြင့်မောအားပေးမင်းနဲ့စောင့်ချလိုက်တာသူ့မျက်နှာကိုလာပြန်မှန်ပါလိမ့်သူနောက်ကတစ်ဖက်ကစားမကတော့သူ့အပြုမှုကိုကြည့်နေတဲ့ဦးကြောင်ကြောင်ဖြစ်နေတဲ့ပုံပါပဲအိုလံပစ်ပြိုင်ပွဲအတွက်မနာမနေလေ့ကျင့်တာဟာဒီကစားမလိုမျိုးပထမအဆင့်မှာနေချော်လဲဖို့မဟုတ်ပါလို့ကျွန်တော်ကတော့ဆုတောင်းပါလိမ့်ဟော်ကီကစားမတွေအောင်ပွဲခံဖို့ကလည်းကြောက်မက်ဖွယ်ရပါပဲ။မှန်ကိုကွဲတဲ့အထိတော့ဝင်တိုက်ပြီးတော့အောင်ပွဲခံနေဆိုတော့ဘောလုံးပွဲဆော့နေရလည်းဖြစ်နိုင်ပါလိမ့်။ဒီကစားမကတော့တစ်ဖက်ကစားမကိုဘောလုံးပေးတာကိုကောင်းကောင်းမပေးပဲ6လောက်လေးနဲ့တော့ပြီးတော့ပေးလိုက်ရမှာ။တစ်ဖက်ကစားမရဲ့မျက်နှာကိုဘောလာမှန်တာပါ။ဒါလူချင်းမြင်တော့ဝါကက်ပြခံမှာတေချာပါပဲ။ဒီကလေးကတော့ကွင်းထဲမှာတော်လေးကိုဘောလုံးကန်ကျင်နေတဲ့ပုံပါပဲ။တောင်းကန်ပေါ်တဲထားတဲ့ဘောလုံးခက်တီတီပဲဝင်ကန်ပြီးပြန်ပြေးထွက်သွားခဲ့ပါလိမ့်။ကစားမကတော့တန်တောနဲ့ငေးကြည့်နေကြမ်းရစ်နေခဲ့ပါလိမ့်။ဘာလို့ဖြစ်နေမှမသိပေမဲ့လေဒီလူရင်ဘက်မနာဘူးလားဆိုတော့ကျွန်တော်တော်လေးစိတ်ဝင်စားပြီးသိချင်မိနေပါပြီ။ဟော်ကီကစားမယ်ဆိုရင်စကိတ်မျက်နှာဖုံးနဲ့ဟော်ကီဒုတ်ချောင်းတွေလိုမှာပါ။ထွက်ကစားမဟော်ကီဒုတ်ချောင်းကိုယူသွားရင်သင်ဟော်ကီကစားနိုင်တော့မှမဟုတ်ပါဘူး။ကစားမကိုအတင်းလိုက်ရရင်နဲ့ဖနှက်ကျုပ်ပြီးနောက်ပြန်ရင်ချော်လဲတဲ့ကင်မရာမန်ရဲ့အဖြစ်လေးပါ။ဒီလိုမျိုးဘောလုံးတွေမျက်နှာလာမှန်မှဆိုးတာကြောင့်ဘေ့စ်ဘောသမားတွေမျက်နှာအကာရီတက်ဆင်ကြတာဖြစ်မှာပါ။မျက်နှာအကာသာမပါရင်မတွေးဝင်စရာပါပဲ။ကိုသမားဆိုတဲ့အတိုင်းပဲမိမိသင်ကနောက်ခံလူပေးလိုက်တဲ့ဘောလုံးကို6ရောက်နဲ့ဖမ်းပြီးဖို့စူးစမ်းခဲ့ပေမဲ့ဖမ်းလို့မမိခဲ့ပါဘူး။အိုနာနာနဲ့မျိုးတော်လောက်မှထင်ပါလိမ့်။ဘက်စကဘောလုံးသမားကတော့ထားကြကြနဲ့ဂိုးသွင်းလိုက်ပြီမလဲဘောလုံးကဘောင်းနဲ့ထိပြီးတော့ပြန်ခံထွက်သွားပါလိမ့်သူလဲတော်လေးကိုအံ့ဩသွားပုံပါပဲဒါမျိုးကအချိန်တရာမှာတစ်ချိန်လောက်သာဖြစ်နိုင်တဲ့ဖြစ်လေးပါသတင်းတင်ဆက်နေအောင်တွေးပြီးတော့လာနောက်ရှက်တဲ့သူတူပါငပြောသည့်ယုံကြည်နဲ့လာရှုပ်နေတာပါသတင်းနောက်ရိုက်လွှတ်တာကိုခံရတာနဲ့တော့နဲ့ပါသေးတယ်ကောက်တီချမ်ပီယံကချမ်ပီယံဆူကြီးကိုယူပြီးချိန်မှာအင်တာဗျူးတွေကိုဖြေဖို့စူးစမ်းခဲ့မလဲပျော်တဲ့သူတူကငှက်ပုံစံအော်ဟေပြီးနောက်ရှက်နေခဲ့တာပါအများကတော့လာပြီးတော့ဆွဲထုတ်ရတဲ့အထိပါပဲဒီကစားမကတော့လူစားလဲခံရတာကိုသိပ်ပြီးတော့ကျင်းတဲ့ပုံမပေါ်ပါဘူးအသေးမပါဝင်ဒီပြရဲကိုတော့ကောင်းကောင်းမနှုတ်ဆက်ပဲစောင်းကြီးအောင်ကြီးနဲ့အရန်ကောင်မှပြန်ထိုင်နေခဲ့ပါလိမ့်။ဘကုတ်တဲ့အတိုင်းစမှုဒါဝင်နူးညက်ဝင်စားတဲ့လူတော်ထင်ရပါလိမ့်။
ချရာလီနဲ့အသားလေးတော့လိုက်အောင်ဝင်မဲ့ဘောလုံးကိုဘားတန်းကြောင်ဘလူကန်ထုတ်သွားလဲဆိုတာကျွန်တော်စဉ်းစားလို့မရတော့ပါဘူးဒီသတင်းနောက်ကတော့ဆောင်းရာသီအတွက်တော်လေးကိုစိတ်လုံရှားနေပြီးရင်ခုန်ပြီးတောင်းပြောနေတော့မှနင်းကျော်စီလိုက်လူတယောက်ကဝင်တိုက်တာကိုခံလိုက်ရတာပါဒါမှလည်းဟန်မပြတ်ပဲဆောင်းရာသီမှာဒီလိုမျိုးတွေသတိထားမိကြောင်းကိုလည်းပြောပြသွားပါတယ်ဒါကတော့တော်လေးကိုကောင်းတဲ့စိတ်ကူးပါပဲဘောလုံးပွဲကျင်းပအချိန်မှာကွင်းထဲကိုလေထီးခုန်လာတာပါတမင်တကာလှုပ်တာလားမတော်စားပဲလားဆိုတော့သူပဲတည်မှာပါအတော်လေးကိုလှပတဲ့စဉ်းစားမှုပါပဲဒါလေးကျင်ထားတာမဟုတ်ပဲမတော်စားဖြစ်တယ်ဆိုမဲ့လေအတော်လေးကိုအစဉ်ပြေပြီးတော့လှပတဲ့စဉ်းစားမှုပါပဲဒီလူကတော့ကွေးနဲ့ကဘောလုံးကိုတော်လေးလိုချင်တဲ့ပုံပါဘေးနားကနေဖြတ်သွားတဲ့ဘောလုံးကိုအသေးအံလိုက်လှူနေတာဘွဲကြီးစင်ကနေဇောက်ထိုးပြုတ်ကျတဲ့အထိပါပဲနောက်ဆုံးမိနစ်မှာနိုင်ကိုသွင်းထားတဲ့ကစားမကအောင်ပွဲခံနေချိန်မှာပရိသတ်တူကအပြော်လုံးပြီးတော့ဘီယာခွက်ကိုပြစ်ပေးခဲ့ပါတယ်ကစားမကလည်းပျော်ပျော်ရွှင်ရွှင်ပဲယူတောက်လိုက်တာပါဘွဲချင်းပြီးမှဘီယာတောက်ခွင့်မရှိရင်တော့အနီးကနဲ့ထုတ်ခံရမှာပါဒီဘောလုံးသမားကတော့တော်လေးကိုနမောနမဲနိုင်တဲ့ဘောလုံးသမားပါပဲကိုယ်မဖနာကျိုးချီညာကိုတွေ့တွေ့ကြီးနဲ့ဘောလုံးလှမ်းပြစ်ပေးခဲ့ပြီးသူလှမ်းအော်တဲ့ချိန်မှာတော့နောက်မသွားခဲ့ပါဘူးဒီလိုကတော့မုတ်ဆိတ်မွေးကိုလာပို့ပေးနေရကိုပျော်ပြီးတော့ငြိမ်းခံနေပါလိမ့်ကျွန်တော်ကတော့ဝိုင်းအယူဂေးဆွဲမင်းကိုပဲသွားပြီးတော့မြင်အောင်မိပါလိမ့်ဒါကတော့ရေခဲပြင်ဟော်ကီမှာပထမဆုံးကိုသွင်းတဲ့ကစားမတစ်ကလေးကိုအသင်းမော်တွေကရေနဲ့ဝိုင်းပတ်ပြီးတော့ဂုံးပြုတ်နေရပဲဖြစ်ပါလိမ့်ဒါပါခင်လဲဆိုတော့ကျွန်တော်မသိပေမဲ့လုံနေတဲ့ပုံစံတွေကတော့ရည်စရာကောင်းပါလိမ့်တခြားအတုံးတစ်ခုတိုက်ပြီးလဲချသွားပုံကပို့ပြီးတော့တောင်ရည်စရာကောင်းနေပါသေးတယ်ဒီစိတ်ကူကတော့ကစားမကိုမကျေနပ်တာတစ်ခုခုရှိနေတဲ့ပုံပါဒံဟာရသွားလို့ကွင်းထဲကနေထန်းထုတ်လာတာကိုထပ်ပြီးတော့ဒံဟာရအောင်လုပ်နေတာပါဒီနေ့အားစားလောကဟာသားတွေဒလွဲဖျက်လေးတွေကိုတင်ဆက်ပေးနေအောင်ရနာခွင့်ပြုပါအောင်ခင်ဗျဗီဒီယိုလေးကိုစုံနေကြည့်ပြတဲ့အတွက်လည်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေကိုစိတ်နှစ်ပါးလုံးကျုံဘေးကင်းကြပါစေလို့လည်းဆုတောင်းပေးလိုက်ပါရစေခင်ဗျ